ရှင်ကျမတို့ရဲ့မြန်မာ TV channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ channel လေးကို subscribe မနှဲ့ရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်ပြည်သက်ကြီးတို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ခြေရတဲ့မိသားစုလေးနဲ့အတူတူဘဝကိုအေးချမ်းချမ်းလေးဖြတ်သန်းနေတဲ့အစိုးရတရုတ်ဆောင်တစဉ်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမိသားစုနဲ့အတူတူဘဝကိုအေးချမ်းချမ်းဖြတ်သန်းနေတဲ့မင်းသမီးကြီးတစဉ်ကတော့ပြည်သက်ကြီးတို့ရေတရုတ်ဆောင်တစဉ်ကတော့ပြင်းလာတဲ့တရုတ်ဆောင်ချုပ်ဒီနေ့အတူကြက်ရဆက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပြည်သက်ရဲ့အားပေးမှုကိုအခိုင်အမာရရှိထားပါတယ်ခင်ဗျာတရုတ်ဆောင်တစဉ်ကတော့ယခုအချိန်ကာလမှဆိုရင်အမှုပညာအလုပ်များကိုရပ်နှားထားပြီးချစ်စရာတတမီမီလေးတွေနဲ့တာယာတဲ့မိသားစုဘဝလေးကိုအေးအေးချမ်းချမ်းဖြတ်သန်းနေပါတယ်ခင်ဗျာခုတစ်ခါမှဆိုရင်တရုတ်ဆောင်တစဉ်ကမိသားစုနဲ့အတူတူဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတဲ့အကြောင်းကိုအခုလိုပြောပြလာပါတယ်ချစ်ပိတ်သက်ကြီးများအတွက်ကျွန်တော်ပြန်လည်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ